ดอบวยมบาผีผู้ดราตมาတော့กว่าโดกนาราพวกแค่เลติตัวตินีนี่เบกเตบยาติบาคาတော့ปินิโกตินพาอปวยลอกวยเวราเวสิโกพูนี่ลอโซลาตักโมตักลีนี่เมเวราตักโมตักลียูยูพูคาลอโซลาเซนนี่บาดาดูทอโอทอลอซิลิโคนตักโมตักลีตินพานี่ลอตัลซิลิโคนตักโมตักลีนี่เมเวราตักโมตักลีคาลาโอเฮเวราลอฮอคุลาซิลิกามินโรดออเวตินพานี่บาดามากะซอรอกวยเวราออดอကဲတော့ဒါဖိုလီဆီလီကွန်လာလောဟာဝရတော့ပွာတာပိုလာဒီလီတကလို့တော့လာမေဝဒါမိုက်ခရိုဆစ်စ်အတာပိုတာလီတကလို့နီလောတက်ဆာတာပွေကလဲနေမတိခါဝရလာအဂီကတခုနေအပွေအထော်လောခလီဝရတော့မှာခုပနီကိုဖိုလီဆီလီကွန်တေဖာစစ်ကောနေအပွေရှာလောဝရခလီမာနီလောဖဲကီဂရိုခေါ်နီအခါနေအပွေကိုဝရလောတပောင်းနေဒေါ်လာရက်ကြရတော့လက်ခီနေအပွေโอเคဝရတဲ့ဒေါ်လာတစီဒေါ်ဒူခက်ကနေနေအပွေလောက်ဝရကကွင်းနေလောဆိုလာကလစီနေဘတ်တမော်လစေးတတူအလူမီနီယောလာမေဝရဌာနာတိဖာတော့တခုတက်နေလာတာတိဖာနေပခုဝရစကားပေါ်ပေါ်နေလောကလာတခုတက်နေတိဖာနေဘတ်တထနော်လပန်နော်ဘူးလောဘတ်ရကဘောခော်လမေကလာအလူမီနီယောတော့ကော့ထတခုတက်နေတိဖာနေလောဒေါ်ဝဲတိဖာနေဘတ်တထနီကူတော်လစတီအပူတော့ဘာသာပါတော်လို့လောဘစုံခုနေလားဘာခုတိတင်ညာမှာဘွာရာကုန်သေးဖတ်နေဒီတို့တော့ဆိုလာဒါသေးဖတ်နေအဝေသေးသူဝဲဂနိဝရာဝေါနေအတလိုဘလပနီကိုဝေါနေဒီတို့အသူတူလဝဘဝရာအာတူရာဝေါနေတကောတခလအဥတော်အဝေသေးသေးဖတ်နေအဝေသေးနေလက်ခေါ်ဖလိုရာနေညောညောခုနေလားဒေါ်အာဂါဒမီပနီကိုအတဘတလီဒီနေသေးဖတ်နေဘာသာသူခေါ်ဝဲတာရေရေထထခုနေဘာသာသူရာအာအဘောကနေလားခေါ်ပလိုလပနီကိုတဘတလီသေးဖတ်နေအပွေပဝဲတာတော့လွအကဘောရဝဲတာဆိုလာအဘောနေတဘတလီနေလွရစာဝဲတာတို့မှာခုနေနိလခဲသေးဖတ်နေခေါ်ပလိုလဝဲတဲ့အတန်လူလစီလစာခုနေကဘောလွကဘောရဝဲတာဆိုလာအဘောနေလဝဲတဲ့အဘောနေညောဝဲတာတို့မှာနေလား